Hello အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ပြသွားမယ်ဒီ window ထဲမှာ member fault unicode ကိုဘယ်လိုထည့်ရမလဲဆိုတာပြပြသွားမှာဖြစ်ပါတယ်ကျွန်တော်အခုဒီရောက်နေတဲ့ဒီ page ကဒီ start menu မှာသွားမယ်သွားပြီးရင်ဒီ setting မှာသွားမယ်သွားပြီးရင်ဒီလိုပွားရမယ်เนาะဒီက setting ဟုတ်တယ်เนาะ setting သွားပြီးရင်ဒီမှာ add language ဝင်လိုက်သွားပြီးရင်ဒီမှာအပေါ်မှာ type language name မှာ my မြန်မာစာမြန်မာလို့ပြရနော်ဒီမှာရေးပြီးဒီမှာမြန်မာအဲ့ဒါကို challenge ရှိတယ်ဒီမှာနော်ဒီမှာဒီမှာစာနဲ့ channel စာတွေပြင်လဲရှိတယ်နော်အဲ့မှာပြင်မြန်မာကိုနှိပ်လိုက်နှိပ်ပြီးတော့ဒီမှာနှိပ်ပြီးတော့ပြီနှိပ်ပြီးနော်ဒီမှာ install ဆိုတာနှိပ်လိုက်နော် install လို့ဆိုရင်သူ install လုပ်ပြီးပြီ install လုပ်ပြီးတော့ရင်ဒီကကျွန်တော်တို့ထွက်လာနိုင်မယ်အော်ဒီမထွက်ချင်မှကျွန်တော်တို့ restart လုပ်ရမယ်နော်ဖွင့်ကြအောင်เราจะลงไล่มั้ยรีสตาร์ทลงพี่แล้วสิมาโพอ่ะเลยมาซะเนาะเอ้าโหเล่นไล่ยิงมากูเยชิงเอาสั่นเยอะยาดิเนาะตัวไอ้ยูนิคอร์นเนี่ยยีทาเอาสั่นอย่างเปล่าเลยตัวเลยอ่ะตายยูนิคอร์นเนี่ยยีทาเอาสั่นเลยป่ะเนาะอารมณ์ชื่อสุดขึ้นมาเลยเนาะ